KNU ဖန်အန်ခရိုင်တွင်ကရင်တစ္ဆာဖောက်တီ KBA အကြမ်းဖက်ပူပြီးဦးဆောင်အဖွဲ့တပ်စခန်းတစ်တိုးချဲ့တည်ရသည် KNU အမတ်တတက်မဟာအုပ်ချုပ်နယ်မြေဖန်အန်ခရိုင်နောဖာတို့ကျေးနယ်အုပ်စုဝင်းတရိုင်ကျေးရွာစာတင်ကျောင်းတွင်ပူပြီးဦးဆောင်သည့်ကရင်တစ္ဆာဖောက်တီ KBA ပူပြီးအဖွဲ့မှတပ်စခန်းလာရောက်တိုးချဲ့ဆောင်နေတယ်လို့ဒေသခံထံမှသိရှိရပါသည်ပထမစခန်းဆောင်မယ်မထင်ဘူး။နယ်မြေလုံးကျုံရေးအခြေအနေလိုက်ကြည့်တယ်လို့ထင်ခဲ့တာ။အခုကအဲ့ဒါလို့မဟုတ်တော့ဘူး။စာတင်ကျောင်းဝင်းထဲမှာသူတို့တက်စခန်းဆောင်လုပ်နေပြီးတည်ရသည်။သူတို့လာတာ၄ရက်ရှိပြီးတောက်ကြနေကစခန်းဆောင်ဖို့စတင်ပြင်ဆင်နေကြပြီးအတွင်းတွေအဆောက်အဦတွေဆောင်လုပ်နေကြပြီးဒီလက်မြေနဲ့အခိုင်အမာစောင့်နေကြတယ်။ခလေးတွေကြောင်းဆက်မတက်ရဲကြတော့ဘူးလို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နယ်မြေတာဝန်ရှိသူနဲ့ထိပ်ပိုင်းတာဝန်ရှိသူဘက်ကကျောင်းဝင်းအတွင်းတွင်တပ်စခန်းမတည်ဆောက်ဖို့လဲအကြိမ်ကြိမ်တားမြစ်ပြောဆိုထားပြီးစခန်းတိုးချဲသည့်လုံရက်ကိုကရင်တစ္ဆာဖောက်တီ KBA ဗိုလ်ပြီးပူးဆောင်သည့်အဖွဲ့ကိုကြိုးကင်သည့်ကြာရင်ပေါ်တော်မူဆရာတော်ထံတွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာတာဝန်ရှိသူဘက်မှပြောဆိုထားတယ်လို့သိရပါမနေ့ကလည်းသူတို့စခန်းဆောက်တဲ့နေရာမှာအင်အားပြည့်နေကနှစ်စည်းထက်တက်လာတာရှိတယ်ဒီနေ့တော့ရွာသားတွေဘက်ကကျောင်းဝင်းထဲစခန်းမတည်ဆောက်ဖို့ပြောဖို့အစီအစဉ်တရက်ရှိမယ်လို့အထက်ပါသတင်းရင်းမြစ်ကပြောပါတယ်သူတို့အထိုင်မကျခင်အပြည့်ရှင်းထားတာကောင်းမယ်ညောင်ကုန်းကရင်တစ္ဆာဖောက်နယ်ကြားဆောင်တက်စခန်းလို့အခြေချလိုက်နိုင်ပြီးရင်ဒါရီအပြင်အနီးအနားရှိလနေအိမ်အဆောက်အဦများကိုလည်းတင်းစီအသုံးပြုလာနိုင်တယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်ကရင်တစ္ဆာဖောက်တီ KBA ဗိုလ်ပြီးဦးဆောင်အဖွဲ့သည်အကြမ်းဖက်စစ်ကောင်စီထံလစာထောက်ပံ့မှုများယူကာအကြမ်းဖက်မြန်မာစစ်ကောင်စီ၏ကော်ပိုရိတ်မြောက်ရီစစ်စင်ရေးမှလည်းပူးပေါင်းပါဝင်သည့်အဖွဲ့တစ်ဖွဲ့ဖြစ်သည်ဟုသိရှိရသည် KNU တပ်မဟာခုနှစ်မှနေဘလောဒေတာရှိအကြမ်းဖက်မြန်မာစစ်ကောင်စီ၏နိုဒေ963တပ်စခန်းနှင့်စင်ဖြူတောင်ကစောဝါလီအကြမ်းဖက်မြန်မာတပ်စခန်းတို့သည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့မှပူးပေါင်းကာဝိုင်းဝန်းဖြတ်တောက်ရရှိနေတယ်လို့သိရတယ်။ဒါ့အပြင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့အဲ့ဒီစခန်းမှထွက်ခွာအောင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကစနိုက်ပါဒရုန်းများနှင့်ပျောက်ကြားစနစ်ဖြင့်တွားရောက်ပစ်ခတ်လျက်ရှိနေတယ်။ကော်သူးလေအုပ်ချုပ်နယ်မြေတပ်မဟာခုနှစ်ဒေသတွင်အကြမ်းဖက်မြန်မာစစ်ကောင်စီ၏963နိုဒေးတပ်စခန်းနှင့်စင်ဖြူတောင်ကစောဝါလီတောင်တပ်စခန်းနှစ်ခုသာကျန်ရှိသည်ဟုနယ်မြေခံကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မှုတအူးထံမှသိရှိရပါသည်အကြမ်းဖက်မြန်မာစခန်းတစ်လုံးမှာအများဆုံးအင်အားနှစ်ဆက်ကျော်လောက်ပဲရှိတော့တယ်လို့လေ့လာသိရှိရတယ်လို့အဆိုပါကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မှုကဆိုပါတယ်စက်တင်ဘာလ21ရက်နေ့နေ့လယ်လောက်မှာအကြမ်းဖက်မြန်မာစစ်ကောင်စီ၏နိုဒေ963တပ်စခန်းကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဘက်ကထောင်ထားတဲ့မိုင်းကိုထွက်ရှာလို့သူတို့ကိုယ်တိုင်ထောင်ထားတဲ့မိုင်းနဲ့ပဲပြန်ထိသွားကစိတ်တူပြီးတနက်များရန်တမ်းပစ်ခတ်ခဲ့သည်ဟုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မှုကဆိုပါတယ်သူတို့ဘက်ကမိုင်းတယောက်ထိတယ်အဲ့ဒီမှာဆေးမှုလည်းမရှိဆေးဝါးလည်းမရှိဘူးဆိုတော့မိုင်းထိတဲ့တယောက်တော့တေမာပဲလို့သူကဆိုပါတယ်ယခုလအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီကစစ်ကူနှင့်လက်နက်ခဲယမ်းများကိုဒေသတွင်းအပြစ်ရဲ့လက်နက်ကင်အဖွဲ့များ၏ဆက်ဆံရေးယုံလက်အောက်ခံကုန်ကားများခရီးသည်တင်ကားများဖြင့်ကြုံတိုကော့ပိုရိတ်မြောက်ရီမျိုးနှင့်အကြမ်းဖက်မြန်မာစစ်တပ်စစ်ကြောင်းရောက်ရှိရာကျေးရွာများဘက်သို့တည်ယူပို့ဆောင်ပေးမှုများရှိသည်ဟုမျက်မြင်တွေ့ရှိသူသတင်းရင်းမြစ်ကပြောသည်မြောက်ရီကော့ပိုရိတ်အာရှလန်ဒေါ်လာတောင်ကျော်လန်ဟောင်းနှင့်တင်ငန်းညီနောင်ကွင်းကလေးထီးမူရာကျေးရွာများဘက်သို့နေရောညပါအမြောက်လက်နက်ကြီးပစ်ကူပေးတိုက်ခိုက်နေသည်ဟုစက်တင်ဘာ21ရက်နေ့တွင်စစ်ရေးနယ်မြေသတင်းရင်းမြစ်ကပြောသည်ကော့ပိုရိတ်68တက်နေဘူးခန့်အမြောက်ကုန်းလှိုင်ဝအမြောက်ကုန်းတွေကနေဒေါနာတောင်ကွင်းကလေးပစ်ထုတ်ချတဲ့အာရှလန်နှင့်နန်းဟောင်းဘက်လည်းပစ်ထုတ်တယ်အောက်ကမြေပြင်အောင်စီရစစ်ကြောင်းကတော်တိုးပြီးတက်တက်လာတယ်။ပူပေါင်းအဖွဲ့တွေကဖြတ်တိုက်နေတော့ရှေ့တိုးလို့မရသေးဘူး။အကြမ်းဖက်မြန်မာစစ်သားတစ်တွေဖန်အန်ကနေပို့လိုက်တောင်ပေါ်တက်လာလိုက်ပဲဟုသိရသည်။ထို့ပြင်ယခုလဆန်းပိုင်းမှစ၍အကြမ်းဖက်မြန်မာစစ်ကောင်စီကဂျုံတိုးကော့ကရိတ်မြို့နယ်အတွင်းရှိကျေးရွာများသို့လက်နက်ကြီးဖြင့်ပစ်ခတ်မှုမျိုးလုပ်ဆောင်နေသည်ဟုဒေသတွင်းရှိစစ်ရေးသတင်းရင်းမြစ်များကပြောသည်။
ဒီတာရင်ကရင်တစ္ဆာဖောက်ဒီကေဘီအအကျန်းဖက်ပူပြီးဥပဝဖွဲ့များစီရေလှူရှားမှုမပြုလုပ်နိုင်ရတဲ့ကရင်တစ္ဆာဖောက်နေချာဆောင်တပ်ဖွဲ့ဝင်တချို့ကရင်တစ္ဆာဖောက်ဒီကေဘီအတပ်ဖွဲ့ဝင်တချို့နဲ့နေမြေစုမှုထားသည်ဟုဆိုပါတပ်ဖွဲ့နဲ့ညီဆက်သူတရင်ရင်းမြစ်ကပြောသည်။ အကျန်းဖက်မြန်မာစစ်တပ်ကဂျိုင်းတရာကနေကော့ဂရိတ်ကိုရိုင်းတောင်ကြားအင်းအထိအကုန်လုံးအကျန်းဖက်မြန်မာစစ်တပ်ကရင်တစ္ဆာဖောက်နယ်ချောင်းဆောင်တဲ့အချို့ကရင်တစ္ဆာဖောက်ဒီကေဘီအချို့နဲ့ကရင်တစ္ဆာဖောက်ငင်းကျန်းကောင်စီအဖွဲ့တွေပေါင်းပြီးနယ်မြေထိန်းထားတာမျိုးလုပ်ထားတယ်။အာရှလန်တောင်ပေါ်ဘက်ကိုဖိပြီးတိုက်နေတယ်။ညီနောင်ဖြူဟာအထိအအောင်တိုက်ခိုင်းနေတယ်။လေရင်လဲဗင်းနေကျဲမလ
ตอนนี้นายตายปูโรมิวเน่เชื่อปงเจียวอุสุเรโกสิจังทูลาเร่เจ้าพ่อมีมาสิกังสีเดฮะเจียวอาดุงะนี่เองต้องเสียจูบมิชูพิเศษเกิดลูที่ตาแข็งหน้าอุ่นเน่ที่ตัวกากวยเย่บอดอุโกมิชูตัดเพี้ยเคเรลูที่ตาแข็งหนึ่งกับเปียวเร่ที่ตัวกากวยเย่บอดอุมิชูตัดเพี้ยแข็งยาลูที่ส่งเฮรันเน่ปัตตาบีและสีอัติโร เอริกิสากูทีมผู้นำเดบูโลไม่เคยอ่านแม้แต่ยินเย่เปลี่ยนใจตาวิ่งขันกะต้องเปลี่ยนเปลี่ยวสุดท้าบาร์เร่แต่พันมาเลยจำเป็นยามาสิกังสีเดฮะสัญญาเจียวเน่มีหลังโอเจียวกะที่ตาแข็งมีตาลิเซอูทำเนโกปลอดเชื้อใจเย็นเนโกพันสีข้อสังตัวเกเรลูสูบาร์เร่และชิมาโรจำเป็นยามาสิกังสีเดกะเชื่อปงเจียวมาชีเร่ปลอดเชื้อใจคลายเนียร์เชื่อเสงาเจียงกูเปลี่ยนเลสุขวากเกเบเม ที่ตาแข็งยาสูรเจียวเรามาเปลี่ยนเลนิทายนารีมชีดีเวนิเซียเจียวมาเวติงชาวเนียเรลูตียาบาร์เรปีเกเรยันนีมาแต่เอ้า แต่ยาวุ่นเจเน่เชื่อปงเจียวอุสุเรโกสิจังทูวิญญาณลาเร่จำเป็นยามาสิกังสีเตเน่ปิดตัวกากวยีผู้วางตัดด้วยจ้าณพัดใจเปรียบเชื่อปวากเกล้าใจเปรียบมาตันนีลงนีบาเปลี่ยนแทงเกบีจำเป็นยามาสิกังสีเบกะมียาบยาที่ใกล้แต่ยายาราฤศีตลูปิดตัวกากวยีจะเปรียบเบกะเลยเย่บอดอูมาสู้ยิงแต่ยายาชีเกเรลูไม่เคยยันแม้แต่ใจยิ่งเปลี่ยนใจตาวิ่งแข่งกับเปียวบาร์เร่ นับแต่ไปพบวิญญาณจำเป็นยามาสิกังสีเด็กกะเชื่อปงเจียวอุสุชิสัญญาเจียวกันในเอ็งตงลงเนมีหลังโอเจียวกันในเอ็งตงเสด็จลงกูมิชูพิเศษเกเรตยินสัญญาอยู่ในมีหลังโอยามามิชูขันทายาเรยกหลังนั่งลงกูด้วยชีเกเรลูทุกเย็นจะมาพบยาท้าบาร์เร่